I'm at a function again a piano juice about it. It is how generally channel ma value shape Malay so in general Irian webcam look or so way to cook job. Hobby no? At least a way up look come don't less in general. Community ma bo hobby no camera machine de uno camera ma desktop camera machine de uma letter ma don't need it generally camera piano hobby no look come you ma general zoom meeting ni pipi Skype shader pipi hobby no Google Miro baruma camera by Lula bi so in general ga ko ye phone ma shi de hobby no phone ma shi de front camera ne back camera နှစ်ခုကိုသုံးပြီးတော့ကျွန်တော်တို့ကဖုန်းနဲ့ကွန်ပျူတာနဲ့ကိုရှိတ်ဆက်ပြီးတော့ဟုတ်ပြီနော်ဘယ်လိုသုံးလို့ရတယ်ဆိုတဲ့နည်းလေးကိုကျွန်တော် share ပေးမယ်ဟုတ်ပြီနော်အဲ့အတွက်အရင်ဆုံးသူကဘာလုပ်ရမလဲဆိုရင် software ကို install လုပ်ရမယ် software ကိုကျွန်တော်တို့ကဒီမှာဟုတ်ပြီနော် search bar ပေါ်မှာ irian.com ဟုတ်ပြီနော် irian.com ဆိုတဲ့ website လေးကိုကျွန်တော်တို့ကရိုက်လိုက်မယ်ဟုတ်ပြီနော် irian လို့ရိုက်လိုက်မယ်ဆိုရင်သူကအပေါ်ဆုံးမှာပေါ်လာလိမ့်မယ် irian.com နှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာ webcam for Windows ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် MacBook user တွေအတွက်ကကြတော့ Mac လို့နှိပ်လိုက်မယ်ဟုတ်ပြီနော်ကျွန်တော်အခု Windows ကိုနှိပ်လိုက်မယ်ဒါဆိုရင်ဒီကောင်လေးက download သွားလိမ့်မယ်ဟုတ်ပြီနော် download သွားပြီဆိုရင်ကျွန်တော်တို့က download ပြီးတာနဲ့အဲ့ဒီကောင်ကိုတစ်ခါတည်း install လုပ်လိုက်မယ်ဟုတ်ပြီနော် download ပြီးသွားပြီဆိုရင် open install ကိုကျွန်တော်တို့က yes ပေးလိုက်မယ်ဟုတ်ပြီနော်ဒီကောင် I accept လို့ပေးလိုက်မယ်ပြီးသွားဆိုရင် next ထပ်နေမယ် next ထပ်နေမယ် install ဟုတ်ပြီနော်ပြီးသွားပြီဆိုကျွန်တော်တို့ကဒီကောင်ကို finish လုပ်လိုက်မယ် finish လုပ်လိုက်တာနဲ့သူကကျွန်တော်ရဲ့ဒီ Irian webcam software လေးကအခုလိုပြလိုက်မယ်ဟုတ်ပြီနော်အခုကျွန်တော်ပြီးသွားပြီဆိုတော့ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ဖုန်းထဲမှာ install ပြန်လုပ်မယ်ဟုတ်ပြီနော်ဖုန်းထဲမှာဘယ်လို install လုပ်လဲဆိုတာကိုကြည့်မယ်ဟုတ်ပြီနော်ကျွန်တော်တို့အခု Play Store ထဲကိုသွားမယ် Play Store ထဲမှာကျွန်တော်တို့က search bar ပေါ်မှာဟုတ်ပြီနော်အခုနောက်ဟိုရိုက်ခဲ့တဲ့အတိုင်းပဲ IRIUN Irian webcam လို့ရိုက်လိုက်မယ်ဟုတ်ပြီနော်ဒီမှာအပေါ်ဆုံးမှာ Irian 4K webcam for PC ဆိုတဲ့ဟာလေးကိုကျွန်တော်တို့ install လုပ်လိုက်မယ် Okay ဒီနေရာမှာကျွန်တော်တို့သတိပေးချင်တာကကျွန်တော်တို့အသုံးပြုမဲ့ဖုန်းကင်မရာနဲ့ဟုတ်ပြီနော်ကွန်ပျူတာနဲ့က Wi-Fi တစ်ခုထဲမှာ join ထားရမယ်ဟုတ်ပြီနော်အဲ့ဒီကွန်ပျူတာနဲ့ဖုန်းနဲ့က join ထားတဲ့ Wi-Fi line မတူဘူးဆိုရင်ဒီ webcam ကင်မရာလေးကသူကအလုံးမလုံးဘူး connect လို့မပြအောင်ဟုတ်ပြီနော်အဲ့ဒီကောင်လေးတစ်ချက်သတိထားမယ် Okay install ပြီးသွားပြီဆိုတော့ကျွန်တော်တို့က open နှိပ်လိုက်မယ်ဟုတ်ပြီနော် open နဲ့တည်းသူကအခုလို window လေးပြလိုက်မယ်အဲ့ဒီမှာ do not show again ဆိုတဲ့ဟာတွေကိုအမှန်ချင်းနှိပ်ပြီးတော့ continue နှိပ်လိုက်မယ်ဟုတ်ပြီနော် continue နှိပ်လိုက်တာနဲ့သူကဘာဖြစ်သွားမလဲဆိုရင်တခါတည်းသူကဒီမှာ permission တောင်းလိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ Android phone လေးမှာဆိုရင်သူက camera use mode အတွက် microphone ကိုအသုံးပြုမှုနဲ့ permission တောင်းတယ် permission ကိုကျွန်တော်တို့က yes ပေးလိုက်မယ်ဟုတ်ပြီနော်ဒီမဲ့ဒါဆိုရင်သူ connection ဖြစ်သွားပြီဆိုတာနဲ့တခါတည်းကျွန်တော်တို့ရဲ့ screen ပေါ်မှာပေါ့ဟုတ်ပြီနော် computer screen ပေါ်မှာကျွန်တော်တို့ကတက်လာတယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့ကဘာထည့်လို့ရသေးလဲဆိုရင် screen ပေါ်မှာပေါ့ကျွန်တော်တို့ရဲ့ monitor ကနေဒီ software ကနေသူ့ရဲ့ resolution ကိုကျွန်တော်တို့ကဒီမှာ automatic ကနေမှကိုလိုချင်တဲ့တန်ဖိုးကိုကျွန်တော်တို့ကပြောင်းလို့ရတယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဖုန်းထဲမှာလည်းကျွန်တော်တို့ကဘာလို့ရသေးလဲဆိုရင်ဒီဖုန်းရဲ့ setting ကနေ camera ကိုရှေ့နောက်ပြောင်းလို့ရသေးတယ်ဟုတ်ပြီနော်ပြီးတော့ဆိုရင်သူ့ရဲ့ setting တွေကိုသွားပြီးတော့ကျွန်တော်တို့ရဲ့ orientation ကို landscape လိုချင်တာ portrait လိုချင်တာဟုတ်ပြီတော့တခြားမျိုးစားတွေလည်းကျွန်တော်တို့ပြောင်းကြည့်လို့ရတယ်ဒါပေမဲ့တခြားမျိုးစားတွေရောကိုယ့်ဘာသာကိုတစ်ချက် try ကြည့်ပါဟုတ်ပြီနော်ဒါဆိုအခုကျွန်တော်တို့ကဒီမှာပေါ့အဲ့ဒီကင်မရာလေးကဒီပေါ်ပေါ်သွားပြီဆိုရင်ကျွန်တော်တို့ကဒီကောင်ကိုပိတ်ပြီးတော့အခုကျွန်တော်တို့ zone ထဲကိုသွားကြည့်မယ်တစ်ချက်ဟုတ်ပြီနော် zone ထဲကကျွန်တော်တို့ setting တွေကိုကြည့်လိုက်မယ်ဗီဒီယိုထဲမှာဆိုရင်အခုကျွန်တော်တို့ရဲ့ကင်မရာကို Irian webcam လို့ကျွန်တော်တို့ပြောင်းလိုက်တယ်တွေ့လား Irian webcam ဆိုတာကျွန်တော်တို့ကအခုနောက်ဖုန်းထဲမှာထည့်လိုက်တဲ့ installation လုပ်ထားတဲ့ software ဟုတ်ပြီနော်အဲ့ကောင်လေးပြောင်းလိုက်တာဖြစ်တဲ့ကျွန်တော်အခု Zoom မှာ meeting ချက်တော့မယ်ဆိုရင်ကျွန်တော်တို့ရဲ့ဖုန်းကို standing နဲ့ဖြစ်ဖြစ်ထောင်ထားပြီးသွားပြီးတော့ကျွန်တော်တို့က Zoom meeting တက်လို့ရပြီဟုတ်ပြီနော်ဒါကတော့ကျွန်တော်ကင်မရာအရေးတကြီးလိုလာတဲ့လူတွေအတွက်အသုံးပြုပုံပြုနည်းလေးကိုပြောပြပေးတာဟုတ်ပြီနော် Zoom မှာမဟုတ်ဘူးတခြား software တွေမှာ setting ထဲမှာသွားပြီးတော့ကင်မရာကို Irian webcam လို့ရွေးလိုက်မယ်ဆိုရင်ရပြီဟုတ်ပြီနော်ကျွန်တော် screen record လုပ်တဲ့ software ကြီးလည်းအကုန်အသုံးပြုလို့ရတယ်ဒီကောင်လေးက Okay နော်ဒီကောင်လေးကိုတစ်ချက် try ကြည့်ပါအဆင်မပြေတာတွေပါရှိရဆိုရင်ကျွန်တော်အချိန်မရွေးပြန်မေးလို့ရပါတယ်